ပရိသတ်များအားလုံးမိင်္ဂလာပါရှင်ပရိသတ်တွေအားလုံးအတွက်ရန်ကုန်မြို့ရဲမှာကျင်းပပြုလုပ်နေတဲ့ဆွေဆောင်ပွဲကောင်းတဲ့ပွဲခဏတွေကိုအစဉ်အမြဲကူတက်ဆက်ပေးနေတယ်ရန်ကုန်မြို့ရဲ့ချက်အစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါရရှင်ဒီနေ့ရန်ကုန်မြို့ရဲ့ချက်အစီအစဉ်မှာတော့ပရိသတ်တွေအားလုံးအတွက်ရန်ကုန်တက်ဆက်ပေးသွားခြင်းနဲ့ပွဲခဏတစ်ခုအစွန်းတော့တောင်ဝင်ကားရဟိုတယ်မှ
လက်မှတ်ရေးထိုးပွဲအခမ်းအနားကိုပြည်သက်တွေကိုရခုတက်ဆက်ပေးတော့မှာဖြစ်ပါရှင်ပြည်သက်တွေအားလုံးပဲကြည့်ရှုအားပေးလို့ရအောင်လို့ရန်ကုန်မြို့ကအစီအစဉ်ရနေပြီအခုလိုပဲရခုတက်ဆက်ပေးလိုက်ချင်ပါတယ်ရှင်ပရိသတ်များရှင်ဒုက္ခဆုဆန်ပြည်ရင်းပြည်ပါအလောက်ကန်ဝေဆောင်မှုကုမ္ပဏီမှစင်ကာပူနိုင်ငံရှိတူနာပြုတ်တက္ကသိုလ်ကြီးများတွင်တူနာပြုတ်ဒီပလိုမာ3နှစ်အခမဲ့တရားခွင့်ပညာသစ်ဆုအတွက်73ချိန်မြောက်ခေါ်ယူတဲ့ပွဲအခမ်းအနားကိုတက်ဆက်ပေးနေတာပါအခမ်းအနားကိုတော့နောက်ဆုံးအဆင့်ရွေးချယ်ခံရတဲ့ကျောင်းသားကျောင်းသူများနဲ့မိဘများစာနယ်ဇင်းမီဒီယာသမားများဖိတ်ကြားထားသောဧည့်သည်တော်များစုံလင်စွာတက်ရောက်လာခဲ့ကြပါတယ်အခမ်းအနားစတင်ချိန်မှာတော့ဒုက္ခဆုဆန်ကုမ္ပဏီရဲ့ဥက္ကဋ္ဌဖြစ်သူဦးချမ်းသာကနှုတ်ခွန်းဆက်စကားများနဲ့ဒုက္ခဆုဆန်မှာလှူဆောင်ပေးနေတဲ့အလောက်ကင်ခွန်းလမ်းများအကြောင်းစတင်ပြောကြားခဲ့ပါတယ်ဒုက္ခဆုဆန်ပြည်ရင်းပြည်ပအလောက်ကင်ဝန်ဆောင်မှုအကြောင်းများနဲ့ဒူနာပြုဒီပလိုမာအခမဲ့တရားခွင့်ပညာသင်ဆုအကြောင်းများကိုလည်းဦးချမ်းသာကအခုလိုပဲပြောပြပေးခဲ့ပါသေးတယ်ရှင်ကျွန်တော်တို့ဒုက္ခဆုဆန်ကုမ္ပဏီရဲ့အဓိကဝန်ဆောင်မှုတွေကတော့ပြည်ပလောက်ကန်ရှာဖွေပေးခြင်းပြည်တွင်းမှာလောက်ကန်ရှာဖွေပေးခြင်းနဲ့နိုင်ငံသားတွေကြောညင်မှုညင်မာစေဖို့အတွက်ကိုတနန်းကျောင်းတူတောင်ပြီးတော့စက်မှုလက်မှုအခြေခံတနန်းနဲ့ဒုနာစေဝါနဲ့ပတ်သက်တဲ့ကြောညင်မှုရရှိစေဖို့အတွက်ကိုကျမ်းမာရေးကိုကြောညင်လုပ်တာတနန်းတို့ဖြစ်ပါတယ်ခင်ဗျလွန်ခဲ့တဲ့15နှစ်လောက်ကကျွန်တော်တို့နိုင်ငံမှာနိုင်ငံသားကိုတော့ရောက်ပညာသင်တဲ့သူတွေလွန်နာရှိလာခဲ့ပါတယ်အဲဒီခါမှာကျွန်တော်ကလေ့လာကြည့်တဲ့အခါကျတော့ပညာတော့တင်လာတော့ဟုတ်ပြီငွေကုန်ကြီးရများတယ်ပြီးတော့ရင်ဝင်ငွေဘယ်လိုပြန်ရှာကြမလဲလောက်ကင်ခွန်လည်းဘယ်လိုပြန်ရှာကြမလဲဆိုတော့လောက်ကင်ခွန်နဲ့ပတ်သက်ပြီးတော့မမကလည်းတိတ်မရှိဘူးအဲဒီကမှဒီဖွဲ့ရလဲမြန်မာနိုင်ငံကနေပြီးတော့ကြောင်းတော့လိုခဲ့တဲ့ခါကျတော့တည်တည်ချာချာစွမ်းဆောင်မှုပေးနိုင်မဲ့ company လိုက်ချတဲ့ခါကျွန်တော်တို့ချိတ်ဆက်မိသွားပါတယ်အဲဒီခါကျတော့ကျွန်တော်တို့အမှန်တရားပဲကိုယ်နိုင်ငံသားတွေအခမဲ့လဲပညာသင်ရအောင်မဲ့လောက်ကင်ခွန်လည်းရအောင်မဲ့ပြီးတော့ရင်ဝင်ငွေလည်းကောင်းအောင်မဲ့ဆိုတော့ကျွန်တော်အဲ့ဒါနဲ့ပဲဒီလုပ်ငန်းကိုစတင်လုပ်ဖြစ်တာဖြစ်ပါတော့ခင်ဗျ။နေ့စဉ်တိုင်းအကြောင်းကြောင်းသားတွေကိုပထမအမှတ်စင်းနဲ့စစ်ပါတယ်။အမှတ်စင်းပြည့်မိတဲ့သူတွေကိုရေးပြပြရပါတယ်။ရေးပြပြလို့အောင်မြင်တဲ့သူတွေတို့တွေ့ဆစ်စေပါတယ်။အခုဆိုဒီနေ့ဆို42ကိုယူချက်ရင်းခံရပါတယ်။စုစုပေါင်းကျွန်တော်တို့ဝန်ဆောင်မှုပြည်တာ73နဲ့ရှိသွားပြီဖြစ်ပါတယ်။အဲ့တော့အခု73ချိန်မြောက်မှာတော့ကျွန်တော်တို့42ရောက်ပါဝင်ဆိုရင်စုစုပေါင်း695ကိုကျွန်တော်တို့ရွေးချယ်ဆွေးနွေးပြီးဖြစ်ပါတယ်အဲ695ဦးမှာ423ဦးကတော့လုပ်ငန်းဝင်ပြီးတော့လုပ်ငန်းနေကြပြီတတတလောက်အနည်းဆုံး300တော်တော်ကိုရချင်းကြပြီဖြစ်ပါတယ်ခင်ဗျသူတို့ကဟိုမှာပရမအုပ်စွာရောက်ချင်း3လအင်္ဂလိပ်စာကျောင်းညွှန်ပြသင်တန်းကိုသင်ပေးမှာဖြစ်ပါတယ်ပြီးသွားတော့3နှစ်ကိုကျွန်တော်တို့ဒီပလိုမာတက်ရမှာဖြစ်ပါတယ်3နှစ်ဒီပလိုမာပြီးသွားရင်သူတို့ဆန္ဒရှိရင်6နှစ်လုပ်ငန်းဝင်ခွင့်လန်းရချင်းမှာဖြစ်ပါတယ်ခင်ဗျအဲလုပ်ငန်းနေစဉ်ကာလမှာလည်းသူတို့တခြားတန်းတွေထက်ဆိုရင်သူတို့လုပ်ငန်းပေါ်မှာအောင်ဆိုင်မှုပေါ်ကြိုးစားမှုပေါ်မူတည်ပြီးတော့ scholarship တွေထပ်ပေးပါတယ်ခင်ဗျကျွန်တော်တို့ကုမ္ပဏီအနေနဲ့ကတော့ပြည်ပလောက်ကန်ဝန်ဆောင်မှုပြည်တွင်းလောက်ကန်ဝန်ဆောင်မှုပြည်ပြီးတော့ကိုယ်နိုင်ငံသားတွေကျွမ်းကျင်မှုမြန်မာမှာလောက်ကန်လွယ်ကူရှာလို့ရရှိပြီးတော့နိုင်ငံတွေပုံမှန်ရရှိမှာဖြစ်တာကြောင့်ကျွန်တော်တို့နေလိုအပ်ချက်ကိုတရတာပြည်စည်းပေးတဲ့တနင်္ဂနွေထောင်ထောင်လာပြီးတယ်ကျွန်တော်တို့ကုမ္ပဏီကအဲဆိုလက်မှတ်နဲ့ကြရတဲ့ကုမ္ပဏီဖြစ်တဲ့အညီအဲဆိုစီစဉ်တဲ့ကိုယ်နိုင်ငံသားတွေဝန်ဆောင်မှုပေးတယ်တနင်္ဂနွေကလည်းကျွန်တော်တို့ National Scale Standard Authority NSSC ကနေကျွန်တော်တို့တနင်္ဂနွေလိုင်းစဉ်တွေရရှိထားပြီးဖြစ်တဲ့အတွက်ကို Electrical Mechanical Aircon စတဲ့တနင်္ဂနွေတွေကိုကျွန်တော်တို့ကစနစ်တကျတင် जा လေ့ကျင့်ပေးနေတာဖြစ်ပါတယ်ဒါအပြင်ကျန်းမာရေးဝန်ဆောင်မှုစေဝန်သားတွေအတွက်ကိုကျွန်တော်တို့ကပညာရေးချင်းအတန်းရှိတဲ့သူတွေကိုကျွန်တော်တို့ကသူနာပြုအခြေခံတင်နန်းလေးတွေကျွန်တော်တို့လက်ချင်းတင်ပြပေးနေပါတယ်ကျွန်တော်တို့တင်နန်းသူနာပြုအခြေခံကျမ်းမာရေးကျောင်းချင်းတင်နန်းဆိုရင်လည်းနိုင်ငံတော်ကပေးတဲ့လိုင်စင်ရရှိတဲ့သူတို့တင်နန်းကြောင့်ဖြစ်ပါတယ်ခင်ဗျ